အားလုံးပဲမင်္ဂလာပါနော်ကျွန်တော်ကတော့မင်းမင်းဆိုပါ Brighter Future ရဲ့9 minutes available မှာသားစကားအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒါဆိုရင် upload ready ဖြစ်ပြီဆိုတော့ကျွန်တော်တို့စကြအောင်နော်ဒီနေ့တော့ကျွန်တော်တို့ verb to be ux လို့ခေါ်တဲ့ verb 1ပေါ့နော် Kriya 1နဲ့ပတ်သက်ပြီးကျွန်တော်တို့အနေငယ်သွားပြီးတော့ပြောကြရအောင်နော်ကျွန်တော် film ပတ်သက်စကားမှာဆိုရင် Kriya 5မျိုးကနေ6မျိုးထိရှိပါတယ်အများဆုံးသုံးတာကတော့5မျိုးပဲသုံးတာပေါ့နော်ဒီနေ့တော့ကျွန်တော်အဲ့ဒီ Kriya 6မျိုးတွေကနေတစ်မျိုးဖြစ်တဲ့ Kriya 1အကြောင်းအနေငယ်ရှင်းပြမှာဖြစ်ပါတယ် Kriya ကိုကျွန်တော် film လို့ verb to be လို့ခေါ်ပါတယ် verb to be လို့ခေါ်ပါတယ်ဟုတ်ကဲ့ပါ verb to be ux ဆိုတာကကျွန်တော်တို့ are ဒုမဟုတ် ဆိုတဲ့စကားလုံးနဲ့ဆုံးတဲ့ဟာကိုပြောတာပေါ့နော်ဘေးမှာကျွန်တော်ရေးထားပါတယ်ဥပမာပူဟူဝါဆိုတာကပြောတာကိုပြောတာပေါ့နော်ပြောဆိုတာပြောတာကိုပြောတာပါပူဟူဝါစကားလုံးမှာကျွန်တော်ကြည့်မယ်ဆိုအနောက်ဆုံးလုံးကဖြစ်နေတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့လိုမျိုးဆိုတော့ကျွန်တော်ဒါကို verb to be ux လို့သတ်မှတ်လို့ရပါတယ်Finland ရဲ့ verb မှာဆိုရင်ကျွန်တော်တို့က form နှစ်ခုရှိပါတယ်เนาะ basic form နဲ့ personal form ဆိုပြီးတော့ပေါ့เนาะ basic form ဆိုတော့သူ့ရဲ့ပုံသေးပေါ့เนาะစာရရေးထားတဲ့တို့မဟုတ်နဲ့ဆိုတဲ့စကားလုံးပေါ့เนาะ personal form ဆိုတာကကျွန်တော်တို့ကဒါကိုအသုံးပြုတော့မယ်ဆိုရင်ကျွန်တော်ကျမเนาะသူတို့နင်တို့နဲ့အဲ့လိုမျိုးစကားလုံးတွေနဲ့တွဲပြီးသုံးမှာဖြစ်ပါတယ်ပေါ့เนาะအဲ့လိုမျိုးတွဲချင်ကြလို့ဆိုရင်ကျွန်တော်တို့ကဒီ basic form ပြောင်းပေးရမှာဖြစ်ပါတယ်ပေါ့เนาะအဲ့ဒါဘယ်လိုပြောင်းမလဲဆိုတာကိုသွားကြည့်ကြရအောင်ကျွန်တော်တို့ဒီအခုဥပမာကျွန်တော်ပေးထားတဲ့ပူဟူဝါဆိုတာကပြောတာဖြစ်ပါတယ်အဲ့ဒီပူဟူဝါ basic form ပေါ့နော်ကျွန်တော်တို့ personal form ပြန်ပြောင်းမယ်ဆိုရင်စကားပြောဖို့အတွက်ပြန်ပြောင်းမယ်ဆိုကျွန်တော်တို့ကအနောက်ဆုံးကစကားလုံးဖြစ်တဲ့ တို့မဟုတ် ကိုကျွန်တော်ကဖြတ်ပြရမှာဖြစ်တယ်ပေါ့နော်အဲ့ဒီ တို့မဟုတ် ကိုကျွန်တော်တို့ဖြတ်လိုက်ပြီဆိုရင်ကျွန်တော်တို့ basic form ကနေဒီကျွန်တော်တို့ personal form ဘက်ကိုပြောင်းဖို့အတွက်ကျွန်တော်လွယ်သွားပြီပေါ့နော်အဲ့ဆိုရင်ဥပမာလေးကတော့ကိုကျွန်တော်တို့ဖြတ်တဲ့ပုံမှာကျွန်တော်တို့မှာပူဟူပဲချမ်းမယ်နော်ပူဟူကျန်တဲ့ဟာကိုကျွန်တော်တို့ကဒီကျွန်တော်ကျမဒါမှမဟုတ်ဆိုလဲသူမကျွန်ုပ်တို့တင်တို့နင်တို့သူတို့စကားလုံးနဲ့ကျွန်တော်သုံးမယ်ဆိုရင်ဒီလိုတိုင်းလေးကျွန်တော်ဖေးထဲမှာဖော်ပြတာဒီတိုင်းလေးကျွန်တော်ပြောလို့ရပါတယ်ပေါ့နော်ဥပမာဆိုရင်မီနာဆိုရင်ကျွန်တော်ကျမကိုပြောတာပါကျွန်တော်ပြောတယ်ဆိုရင်တော့မီနာပူဟူနော်ကျွန်တော်တို့ basic form ကိုကျွန်တော်တို့ကဒီ personal form ကိုပြောင်းမယ်ဆိုရင်မီနာဆိုရင်ကျွန်တော်တို့အနောက်ဆုံးကသလုံးဖြတ်ပြီးတော့ n ကိုကျွန်တော်ထည့်ပြရမှာဖြစ်တယ်နော် n ကိုထည့်ပြရမှာဖြစ်တယ်ထိုနည်းတူပဲစီနာသင်ပေါ့နော်စီနာဆိုရင်ကျွန်တော်အနောက်မှာ t ကိုဖြည့်ပြရမှာဖြစ်ပါတယ်ဒါပုံသေးကြရမှာဟာပေါ့နော် t ကိုထည့်ပြရမှာဖြစ်ပါတယ်ဥပမာစီနာပူဟူနော်နောက်တော့ကတော့ han ဆိုတာသူမကိုပြောတာဖြစ်ပါတယ်သူမဆိုရင်ကျွန်တော်တို့ကကျွန်တော်တို့ basic form ရဲ့အနောက်ဆုံးကိုဖြတ်ပြီးနောက်ပိုင်းမှာကြံလိုက်တဲ့အလုံးကိုပေါ့နော်နောက်ထပ်တစ်လုံးပြပေါင်းထည့်ပြရမှာပေါ့နော်ကျွန်တော်ညီမစကားပြောတာနဲ့ပါမရှင်းလို့စင်လဲ comment နဲ့ပြပြီးမေးလို့ရတယ်နော်ဥပမာဆိုရင်ကျွန်တော်တို့ဒီ basic form ကနေကျွန်တော်တို့ကနောက်ဆုံးလုံးဖြတ်လိုက်တဲ့ပုံမှာပူဟူကြံတဲ့နေရာကနေအဲ့ဒီပူဟူကြံတဲ့စကားလုံးရဲ့နောက်ဆုံးလုံးကဦးဆိုတာတွေ့ရမှာပေါ့နော် you ဆိုတဲ့စကားလုံးနော်ဦးဆိုတာတွေ့ရမယ်ဆိုတော့အဲ့ဒီဦးကိုနောက်ထပ်တစ်လုံးပြန်ဖြည့်ပြရမယ်ဥပမာဆိုရင် han ပူဟူအဖန်နဲ့စီဝါတာပေါ့နော်ဦးနှလုံးဖြစ်သွားတယ်တွေ့ရနော်နောက်တစ်လုံးကတော့မဲဆိုတာကျွန်တော်တို့ပြောတာပေါ့နော်မဲဆိုတော့ကျွန်တော်တို့ကပူဟူရဲ့အနောက်မှာကိုထည့်ပေးလိုက်ရုံပဲပူဟူမဲကျွန်တော်တို့ပြောနေပါတယ်နော်တဲဆိုတာကသင်တို့ပြောတာတဲပူဟူအနောက်ကတဲဖြည့်ပေးလိုက်ရုံပါအဲ့လိုမျိုးဆိုကျွန်တော်တို့ကတဲပူဟူတဲဖြစ်သွားမယ်နော်တဲပူဟူတဲဆိုတာကနင်တို့ပြောနေတယ်နော်ပြီးရင် he ဆိုတာကသူတို့နော် he ဆိုတာသူတို့ပြီးလို့ဆိုရင် he ရဲ့စကားလုံးကတော့ပူဟူအနောက်ဆုံးက veတဲကိုကျွန်တော်ဖြည့်ပြရမယ်နော် he ပူဟူ vat နားလည်နော်ကျွန်တော်တို့ပူဟူဝါဆိုတာက verb to be ရဲ့ basic form ဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ personal form ပြန်ပြောင်းမယ်ဆိုရင်မီနာစီနာဟန်မဲတဲဟဲနဲ့ကျွန်တော်ပြန်သုံးရဖြစ်ပါတယ်ပေါ့နော်မီနာဆိုရင်ပူဟွန်စီနာဆိုရင်ပူဟွတ်ဟန်ပူဟူမဲပူဟူမဲတဲပူဟူတဲဟဲပူဟူဗတ်ဒါကကျွန်တော်တို့ပုံသေးမှတ်ရမယ့်စကားလုံးနော်
very to be coxy colme nelia vc kusi မှာလည်းဒီတိုင်းပဲเนาะ v1 ကနေ v6 တိကိုကျွန်တော်တို့ကစကားပြောမယ်ဆိုရင်ဒီတိုင်းပဲပြောင်းရမှာအဲ့လိုမျိုးဆိုဒါလေးကိုပုံသေးမှတ်ထားပြလို့ရတယ်ပေါ့နော်ဒါပေမဲ့တချို့စကားလုံးတွေကဟိုစားပေါ့နော်ထူးခြားတဲ့စကားလုံးတွေရှိတယ်အဲ့ဒါတွေကိုမပြောင်းရဘဲနဲ့သူ့ပုံသေးတိုင်းပြောတဲ့စကားလုံးတွေရှိတယ်ဒါရနဲတယ်ဒါပေမဲ့အများပြစ်ကတော့ဒီလိုလေးပုံသေးလေးမှတ်ပြီးပေါ့နော်ဒီ verb to be ux ကိုပဲနောက်တစ်လုံးသွားကြည့်ထားအောင်ပေါ့နော်ဥပမာကတော့ cut soa cut soa ဆိုတာကကြည်တာကိုပြောတာပေါ့နော်ကြည်နေတာပေါ့နော်အဲဆိုရင်ကျွန်တော်ကြည်နေတယ်ဆိုရင် mina cut son နော်ဘာကြောင့် mina cut son ဖြစ်သွားလဲဆိုတော့ကျွန်တော်တို့ cut soa နောက်ဆုံးမှာအာဆုံးတဲ့ဟာကိုအာကိုကျွန်တော်တို့ဖြတ်ပြလိုက်တယ်ဖြတ်ပြီးတော့ mina ဆိုတော့အနောက်မှာ an ထည့်ပြလိုက်ရုံပဲနော်အဲ့လိုမျိုးဆိုတော့ mina ဆိုရင် cut son ဖြစ်သွားတယ်နော် sina ကတော့ cut sot နော်ထီထည့်ပြတယ်နော် han ကတော့ cut so တွေ့တယ်နော် o နှလုံးနော်အနောက်ဆုံးမှာစုံတဲ့အလုံးကိုပဲပြန်ပြီးတော့နောက်ပြန်ပေါင်းထည့်ပြလိုက်တယ်နော် han cut so me cut so me နော်အနောက်မှာ mm e နော် te cut so te အနောက်မှာ te te e နော် he cut so vat နော်အနောက်မှာ vat ကိုကျွန်တော်တွေ့လိမ့်မယ်နော်အဲ့မျိုးဆိုတော့ mina sina han me te he နဲ့တုံးလိုက်တဲ့စကားလုံးလေးပေါ့နော်ဟုတ်ကဲ့ပါ very to be ux နဲ့ပတ်သက်ပြီးတော့ကျွန်တော်ဥပမာလေးနှလုံးပေးထားပါပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ exercise လေးလုပ်ကြည့်ကြအောင်နော်ကျွန်တော်ရဲ့ video ရဲ့အောက်မှာ comment လေးမှာအတူတူကလိုက်လုပ်ကြရအောင်ပေါ့နော်ကျွန်တော် very to be ux စကားလုံးတွေကိုကျွန်တော်ရဲ့ video ဘေးမှာကျွန်တော်အခုရေးချတာပေးတယ်ဒါတွေကိုကျွန်တော်တို့သွားပြောင်းကြည့်ရအောင်ပေါ့နော် comment မှာရေးပြီးတော့မာလာမန်တာကျွန်တော်စစ်ပေးပါမယ်ပြီးလို့ရှိရင်ကျွန်တော်ပြန်ပြီးတော့ဖြေပေးမှာပဲเนาะကျွန်တော်တို့ဒီနေ့တော့ view 1ဒီလောက်လေးနဲ့အဆုံးတက်ကြအောင်ဒီထက်ကို video ကောင်းတဲ့ video လေးတွေကျွန်တော်တင်နေအောင်ဆက်ပြီးစူးစမ်းနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်